မင်္ဂလာပါရှင်ယူရိုရဲ့တရားထက်ပါဒီနေ့တော့ထပ်တို့ Baron BTS နားမှာရှိတဲ့ Tonsai Night Market ကိုသွားမှာပဲဖြစ်ပါတယ်ဒီ Night Market လေးက Baron BTS Exit 2ကနေဆင်းချင်းတန်းပြီးတော့ရောက်တာပါပုံမှန်ဆိုရင်ဘန်ကောက်မြို့တွေက Night Market တော်တော်များများက BTS တွေနဲ့သွားမယ်ဆိုရင်9မိနစ်10မိနစ်လမ်းလျှောက်ရတယ်တချို့ Night Market တွေဆိုရင်ဆိုင်ကယ်စီးပြီးတော့မှထပ်သွားရတယ်ပေါ့နော်အဲ့လိုမျိုး Night Market တွေထဲမှာဒီ Night Market လေးကတော့သွားလာအရန်လွယ်ပါတယ်ဘာဖြစ်လို့လဲဆိုတော့ Baron BTS Exit 2ကနေဆင်းချင်းဒီ Night Market လေးကိုရောက်တာပဲဖြစ်လို့ပါရှင်ဒီ Night Market လေးမှာကလေဆိုင်လေးတွေလည်းတော်တော်စုံပြီးအစားအစာမျိုးစားလေးတွေလည်းများပါတယ်အေးစစ်စစ်ထိုင်စားလို့ရအောင်စပွဲလေးတွေကိုလည်းတသက်ရရက်လေးခင်းထားပေးတာပါနောက်ပြီးတော့ weekend နေဆိုလို့ရှိရင်ဖြောပြရေးဖန်ဖွဲ့လည်းရှိပါတယ်ရှင်ဒီဆိုင်လေးကတော့ထပ်တို့အရင်ခောက်တွေလာတော့ငါစားဘူးတဲ့ဂျပန်ခောက်ဆွဲဆိုင်လေးပါရှင်အရသာလေးလည်းကောင်းပြီးတော့ဈေးလေးလည်းချိုပါတယ်ဒီတစ်ခေါက်ကတော့ထပ်တို့တခြားဟာလေးတွေစားမှာမို့လို့ဂျပန်ခောက်ဆွဲလေးမစားဖြစ်ပါဘူးရှင်ဒါကတော့ထက်ကြိုက်တဲ့ကိုလာအေးလေးပါကိုလာကိုပုံမှန်တိုင်းရောင်းတာမဟုတ်ဘဲနဲ့အိတ်ဆက်အဝိုင်းနဲ့ထည့်လှည့်ပြီးတော့ရေခဲပေါ်ထပ်ထည့်ပြီးကိုလာရေခဲမှုန်လို့မျိုးရတာလေးပါရှင်ထပ်ပါတာထပ်တော့ကိုလာရေခဲချစ်လို့နာမည်ပေးထားပါတယ်တခြားဖြတ်လိုက်ရင် skin အရန်လှလာမယ်ဆိုတာသိပေမဲ့ကိုလာရေခဲချက်ကိုမဖြတ်နိုင်လို့တခြားမဖြတ်သေးပါဘူးရှင်ဒါကတော့ထပ်တို့စားနေကြအထောင်းဆိုင်လေးပါရှင်ထပ်တို့ဒီဆိုင်လေးရောက်လို့ရှိရင်သမော်ဒီတောင်ဒါမှမဟုတ်ပြောင်းမှုတောင်အမြဲစားပါတယ်ဒါကတော့ထပ်တို့မှာထားတဲ့ပြောင်းမှုတောင်ကိုလုပ်ပေးနေတာပါပြောင်းမှုတောင်ကိုထိုင်းကိုအထာကြကြမှာချင်တယ်ဆိုလို့ရှိရင်တော့စုံတန်ခောက်ဖို့စိုက်ဖစ်နစ်နိုင်ဆိုပြီးမှာလို့ရပါတယ်စိုက်ဖစ်နစ်နိုင်ဆိုတာကတော့အဆက်နည်းနည်းပဲထည့်မယ်ပေါ့နော်စုံတန်ခောက်ဖို့ဆိုတာကတော့ပြောင်းမှုတောင်ပါဒါပေမဲ့ဒီဆိုင်မှာကတော့အထာမထားပဲမြန်မာစကားနဲ့မှာလို့ရပါတယ်ရှင်ဘာဖြစ်လို့လဲဆိုတော့မြန်မာဝန်ထမ်းညီမလေးရောမောင်လေးရောရှိလို့ပါသဘောလေးအရင်ကောင်းကြပါတယ်ထပ်တော့မှာထားတဲ့ပြောင်းမှုလောင်းလေးရပြီပဲဖြစ်ပါတယ်ဒါကတော့ထပ်တို့ဒီနေ့ထိုင်စားမယ်မူကားထားဆိုင်လေးပါရှင်ဆိုင်ရဲ့အပြင်စင်လေးကမိဘုံဖြူဖြူလေးနဲ့အရန်လှပါတယ်ဒီဆိုင်မှာက set menu လဲမှာလို့ရတယ်လို့အသားတွေထပ်လို့ရှိရင်လည်းအသားတွေပဲတက်တက်မှာလို့ရပါတယ်အရွက်တွေဆိုလည်းအရွက်ကြီးပဲဒီတက်မှာလို့ရပါတယ်ရှင်အခုကတော့ထပ်တော့မှာထားတာလေးတွေရောက်ပါပြီဗီဒီယိုကလေရိုက်တုံးကတော့အတဲလို့ထင်ပေမဲ့အခု edit လုပ်ဖို့ထည့်လိုက်တော့ဒီဇိုင်းဖြစ်နေတာပေါ့နော်ဘလို့လှည့်လဲလှည့်လို့မရတော့အဲ့တော့ဒီ clip တစ်ခုနှစ်ခုတော့ဒီဇိုင်းလေးကြည့်သွားပြီးချပါနော်ထပ်တော့မှာထားတာလေးလည်းရောက်ပြီဆိုတော့စားပြီးတော့စားပါတော့မယ်ရှင်ဒီဆိုင်မှာကလေအသားတွေအသီးရွက်တွေလည်းလက်ဆက်ဆက်ရှိတယ်နောက်ပြီးတော့ seafood တွေပစောနေဆိုရင်လည်းတော်တော်လေးလက်တဲ့ထဲပါပါတယ်ပြီးတော့သူ့ဆိုင်ရာပေးတဲ့အချင်းလေးကလည်းစားလို့ကောင်းတဲ့ထဲပါတယ်ပေါ့နော်အားအကြောင်းမလို့ Baron BTS ဖက်ရောက်ဖြစ်လို့ရှိရင်ထပ်တို့ပြောတဲ့ညဈေးတွေကဒီဆိုင်လေးမှာမုန်ကားထားစားကြည့်တတ်ပါတယ်စားလို့ကလေးကောင်းတယ်ဈေးလေးလည်းချိုတော့စားရတာတန်တာပေါ့နော်กินထားတဲ့အသားလေးတွေလည်းကြက်စားပြူလာပြီဆိုတော့အသားကင်အီလေးတွေစားကြပါအောင်ရှင်
ဒီနေ့ဗီဒီယိုလေးကတော့ဒီလောက်ပါပဲရှင်ထပ်ရဲ့ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးတာကျေးဇူးအများကြီးတင်ပါတယ်နောက်ထပ်ဗီဒီယိုတွေမှာပြန်တွေ့ကြမယ်နော်ထပ်ရဲ့ YouTube channel လေးကိုလည်း like and subscribe လေးလုပ်သားပေးကြပါဦးရှင်တတ်တာ